အကော market data တွေဖြစ်ပါတယ်။ဒီကောနေမနိုင်ငံတော်ဗဟိုဘဏ်ကနေပြီးတော့နောက်ဆုံးရရှိထားတဲ့ဤညောနိုင်ငံခြားငွေလဲလဲနှုန်းထားတွေဖြစ်ပါတယ်။ဒီမှာတော့ American dollar to dollar ကောနေမငွေ131ကျက်ဖြစ်ပါတယ်။ဒီ Euro ငွေအနေနဲ့ကော1300 ထောင်၄၃၁.၅ချပ်ဖြစ်ပါတယ်စင်ကာပူဒေါ်လာဒေါ်လာကိုတော့၆၃၃.၄၆ချပ်ဖြစ်ပါတယ်စတာလင်ပေါင်တစ်ပေါင်ကိုတော့၁၉၅၁.၂ချပ်ဖြစ်ပါတယ်တရုတ်ယွမ်ငွေ2ယွမ်ကိုတော့၂၁.၃၈ချပ်ဖြစ်ပါတယ်မလေးရှားริงကစ်တစ်ริงကစ်ကိုတော့၃၄.၃၅ချပ်ဖြစ်ပါတယ်ထိုင်းဘတ်တစ်ဘတ်ကိုတော့၃၆.၃၅၆ချပ်ဖြစ်ပါတယ်ခင်ဗျာ โอเคပါဆက်လက်ပြီးတော့လဲရွှေစင်းလုံးတွေကိုတင်ဆက်ပေးပါမယ်ရွှေဈေးကတော့ဒါအဖွင့်ဈေးအနည်းနဲ့ကတော့934,500ဖြစ်ပြီးတော့အပိဈေးကတော့934,000ဒီအပိဈေးကလည်းပေါ့နော်934,500ပဲဖြစ်ပါတယ် ဆက်လက်ပြီးတော့လေဓာတ်ဆီဒီဇယ်ဈေးတွေကိုတင်ဆက်ပေးပါမယ်။ဓာတ်ဆီကတော့တလီတာကို625ကျပ်၊ဒီဇယ်ကတော့တလီတာကို660ကျပ်၊ Octane 92 RON ကတော့တလီတာကို650ကျပ်နဲ့ Octane 95 RON ကတော့ဒါတလီတာကို950ကျပ်တူပဲဖြစ်ပါရစ်ရှင်။